ရှင်ယေရှုခရစ်ပေးခြင်းကိုရှင်ပြန်ထမ်းပြောင်းပေးနေခင်ဗျားနေခုတော့ပြောင်းမိမိကိုယ်လည်းမှရှင်ဖြစ်တဲ့ယုံကြည်သက်ဝင်တဲ့သူများရှင်ရှင်ပြန်ပြောင်းထမ်းပြောင်းပေးနေမှာကျွန်တော်တို့ဘုရားဒီနေ့မှာလာရောက်ပြီးတော့ ကျွန်တော်ပြောရတဲ့ကိုယ်ကိုယ်ရတဲ့ခွင့်ရပဲဖြစ်ပြီးဖြစ်ရှင်လာမှာပုံကြည့်ပါလို့ဒီမှာကျွန်တော်ဒီနေ့ဝင်ခမ်းမဲ့တရားဟောချက်ကိုမှန်ဖို့ပြင်မဲ့နှစ်ခွတ်တော်ကိုရှေးဥစွာကြားနာစင်ပြန်ဖို့အတွက်ဖိတ်ခေါ်လိုပါတယ်ဒီမှာကျွန်တော်ရှင်ယောဟန်ခရစ်ဝင်ခန်းကြီး၁အပိုင်ငယ်၁၆မှာပါတယ်ဂျေစုတပါး၌ဂျေစုတပါးဆိုတဲ့အကြောင်းအရာကိုကျွန်တော်ဒီကွာဆင်စားဖို့ဖြစ
ံခြင်းမှာလဲဂျေစုတပါး၌ထပ်ဆင်၍ဂျေစုတပါးကိုငါတို့ရှိသမျှပြီးခံရရှာ၏သူပြချမ်းပိုက်ကတော့ကပောက်ချမ်းခန်းကြီး6အပိုက်ငယ်7ကပောက်ချမ်းခန်းကြီး6အပိုက်ငယ်7နှောင်းမူကသာရဖျားစိတ်တော်နှင့်တွေ့တော်သူဖြစ်သည်ကပောက်ချမ်းခန်းကြီး39အပိုက်ငယ်2ကနေပြီးမှအပိုက်ငယ်4ကပောက်39အပိုင်နဲ့နှစ်မှလေးခြောက်ရပြသည်ယောသပန်၌ရှိတော်မူသည်ဖြင့်သူသည်အကြံထမြောက်တတ်၏အေဂရုမျိုးသားမိမိသခင်အိမ်၌နေရသည်သူပဲ၌ခြောက်ရပြသည်ရှိတော်မူ၍သူပြုလျာ၌အောင်စီတော်မူကြောင်းကိုသခင်လည်းသိမိထို့ကြောင့်ယောသသည်သခင်ရှိ၌မျက်နှာရ၍ခါစားလျက်၏သခင်သည်လည်းမိမိအိမ်တွင်အိမ်အုပ်အရာနှင့်ခံထား၍ဥစ္စာရှိသည်မျှကိုအလီรูดาวุฒุအခန်းကြီး2အပိုင်ငယ်30ဖတ်မှာဖြစ်ပါတယ်รูดาวุฒุခန်းကြီး2အပိုင်ငယ်30รูดาသည်မြေပေါ်မှာဥချပြတ်ဝဲတဲ့ဂျမသည်တပါးမျိုးသားဖြစ်၍ကိုတော်သည်ဂျမကိုသိမှတ်မည်အကြောင်းအဖေတို့စိတ်တော်နှင့်တွေ့ရပါသည်ဟုရှောက်ပြီတော်လျာကျခန်းကြီး6အပိုက်ငယ်22ကနေပြီးတော့29ဘက်မှာလိုအပ်တဲ့ချက်တွေဖတ်သွားဖို့ဖြစ်ပါတယ်တော်လျာခန်းကြီး6အပိုက်ငယ်22မှာအပိုက်ငယ်29တေတို့ဒီဤဒလာမျိုးသားတို့ဟာကောင်းချီးပေး၍မွတ်ဆွေမွတ်ရသောစကားဟုမူကားသာရဖျားသည်တင့်ကိုကောင်းချီးပေး၍ဆောင်မတော်မူပါစေသောသာရဖျားသည်တင့်၌မျက်နာတော်လင်းကိုလွှတ်၍ဂယုနာဂျေစုပြုတော်မူပါစေသောသာရဖျားသည်တင့်ကိုမျှော်ကြည့်၍ချမ်းသာပြီးတော်မူပါစေသောဟုဣတိလမျိုးသားတို့အပေါ်မှာငါနာမကိုမွတ်ဆို၍ပြင်လင်ငါသည်ထိုသူတို့ကိုကောင်းကြီးမင်္ဂလာပေးမည်ဟုမိန့်တော်မူ၏ဒီဖတ်ကြောင်းရဲ့ဘက်တော့ဖက်ရှင်နယ်စကားဖြစ်ပါတယ်ရောက်တိုင်းပေါ်မှာဖျားရှင်ကောင်းကြီးပေးပါစေသောအာမင်ဒါနဲ့ဘက်တော့စတောင်းနံပါတ်ပါတယ်စတောင်းကြပါစို့မြေတော်ရှင်ဖာပြားသာရမြတ်သခင်ယေရှုခရစ်ရဲ့တေရှင်ရှင်မြတ်ဆံမှုရဲ့သခင်ပြားနေခရတော်ပြမိမိကလေးမင်းချစ်မြတ်တဲ့ယုံကြည်ပြဝေကိုကိုယ်ကြတဲ့ယုံကြည်သူများခရတော်ပြနဲ့လူထမြောက်တဲ့နေ့မှာဗမာလူဒီနေ့မှာသူကစီယုံနဲ့ပရရှန်ပြဝေကိုကိုယ်ကြတဲ့ခွင့်ကိုပြင်ဆင်ပေးသောကြောင့်နာမတော်အားချင်းမြောက်ပြီးကိုယ်ကိုယ်ဝတ်ပြုကြပါရင်ကရရှန်သားလေးတိုင်းတိုင်းပြည်ပြည့်ဖျားဖြစ်ပါတယ်ဗမာလူကလေးမင်းရှင်ရှင်ဖျားဖြစ်တဲ့ကြောင့်နာမတော်ချင်းမြောက်ပြီးကိုယ်ကိုယ်ဝတ်ပြုကြပါရင်ကြည်မြတ်တဲ့နောက်ပရမတိကဘာဆက်ဆက်ပုံကြီးပြီးမင်္ဂလာရှိပါစေကုန်ဗမာဖျားဓာတ်တို့ဝင်ချစ်ကလည်းပါတဲ့ခါမှာဗမာလူတွေထိုက်တန်ကြတဲ့သူတွေမဟုတ်များတော့လဲပါရရှင်ယေရှုခရစ်တော်ပြင်အသက်တာကိုရှိတိုင်းလက်ခံပြီးတော့ထိုက်တန်စီသောကြောင့်ကျေးဇူးတော်ချီးမွမ်းပါတယ်။ဖွင့်ရမယ့်နှုတ်ကပတရားစကားပြင်သက်တာသည်မှာကောင်းခြင်းမင်္ဂလာဖြစ်စေလဲ။ဘုရားတော်ဖျားရှင်ရဲ့လင်ပေးခြင်းဖွင့်ပြခြင်းမဆပ်ပေခြင်းစုများတို့ကသက်တာသည်မှာပို့ဆောင်ပြီးကောင်းခြင်းပေးပါမည်ကြောင့်ဆုတောင်းပန္နာပြုပါရယ်။နှုတ်ကတော်ကြောင့်သာမပင်ကရရှင်သားတော်ဘာကြားပြီးတော့မှကံတော်တို့ပြန်နိုင်ဖို့အတွက်အသက်တာသည်တဲ့တွင်လိုပေါ်မှာဘုရားတော်ဖျားရှင်ရဲ့မျက်မြန်ခံခံခြင်းနဲ့တူလားပြလဲပို့ဆောင်ကောင်းခြင်းပေးပါမည်ကြောင်းဒေချဲမှာရှိပြန်ထမြောက်တော်မူသောရှင်ယေရှုဖျားနာမတော်မြေကိုမြည်ပြုပြီးကျေးဇူးတော်ပေါင်းချီးမွမ်းခြင်းနဲ့တူဆုတောင်းအနှံ့ကြောက်ရပါဖျားခင်။အာမင်။ကြတိ area မှာ3ညနဲ့2ရက်လာရောက်ပြီးတော့ကြားခြင်းရမှုတော်ထဲမှာပါဝင်ရတာအင်မတန်မှကြီးမားလာတဲ့ခွင့်ရတစ်ခုဖြစ်တယ်လို့ယုံကြည်မှတ်ပါတယ်။ဒီနေရာလာဖို့တဲ့မနစ်ကစက်တင်ဘာလောက်ခဲ့ကျွန်တော်စီမံကိန်းဆွဲတာဖြစ်ပါတယ်။နောက်ဒီနေ့ဇန်နဝါရီလမှာ confirm ဖြစ်ပြီးတော့ဒီမေလမှာကျွန်တော် American ပြောင်းစုလှည့်ပြီးတော့တရားဟောရခြင်းမှာဒီနေ့မှာရှိတဲ့ Emmanuel မြန်မာ Church မှာလာရောက်ပြီးတော့မူရမြတ်မှာမထိုင်မတမ်းမဲ့ပါဝင်တဲ့ခွင့်တွေ့ဒါပြင်ဆင်ပြီးဖြန့်ရှင်တာမှာပုံကြည်ပါသေးတော့အဖိတ်ခေါ်တဲ့ဆရာနဲ့တကွာယုံကြည်သူတွေပေါ်မှာလည်းကျေးဇူးတင်တယ်ဆိုတာဖော်ပြလိုပါတယ်ကျွန်တော်ဒီနေ့နှုတ်ကပတ်တော်အဖြစ်စဉ်းစားဆင်ခြင်စေခြင်းနဲ့ရာတော့
grace unto grace. Jesus the Bible, testing be Jesus the Bible, can say I. Genoa, dying body, ah. A mother new web ship, chin new web ship, skin in web ship, hello, chin dying now web ship. Johnny, I'm a joining of a negative comma, imadama. Thing is on it, dinna, you web ship, Lubu, you be a kangan aluma, imadama, ninjas on a negative. ကျွန်တော်ကကျကိုကိုဘယ်လိုစဉ်းစားလဲဆိုလို့ရှိရင်အမြင်နဲ့ဆုံးရှုံးသူလိုအမြင်နဲ့စဉ်းစားတတ်ကြတယ်။ငါတို့သွားပါပြီ။ငါတက်တာတော့ရအောင်ရှိတော့အရှင်ရှုပြောတာ it is finished လို့ပြောတာ။ဒါပေမဲ့ကျွန်တော်တို့ဒီညီကြီးပေါ်သွားလာခြင်းလက်ခါမှာငါတို့ဒီလိုနေရာမှာရောက်လာတဲ့အခါအမေရိကန်ပြည်တော်စုကျွန်တော်နိုင်ငံရဲ့ဆိုင်တုတ်တဲ့ဒါကပေါ့မှာထိတ်တန်းနိုင်ငံစူပါပါဝါနိုင်ငံတစ်ခုဖြစ်
ဖြည့်ဖြောက်ပြီးတော့လက်ကွက်တော်မှာရက်တည်ပြီးတော့တွားလာကျင်တယ်ဖို့အဓိကအဖြစ်ကျွန်တော်ဒီနေ့စဉ်းစားကျင်တာဖြစ်ပါတယ်ဒီနေ့လက်ကွက်တော်နေ့အဓိကစဉ်းစားမှာတော့ဘာလဲဆိုရင်တကြွနိုင်ငံမှာသူဆန္ဒရှိလုံးတော့ကြီးလို့မဟုတ်ဘူးအကိုရဲ့ရောင်းစားမှုကြောင့်ရောက်သွားတဲ့ရောသက်ရသက်တော်ကြီးလို့ကျွန်တော်ဒီနေ့သင်ခန်းစာယူဖို့ပြည့်ဖြစ်ပါတယ်ခုနရှင်အောင်ခရင်ခန်းကြီး16မှာဖတ်ခဲ့တဲ့အတိုင်းဒါဗာဒိဇန်ယောဟန်ရဲ့သက်တည်ခံချက်ဖြစ်ပါတယ်အရှင်ရွှေပြေဆုံးခြင်းမှဂျေဆုတပါး၌ထပ်ဆင့်ပြီးဂျေဆုတပါးကိုကျွန်တော်ရှိသမျှခံစားရလို့ပေါ်ပြပါတယ်ဒါရှင်နာမှာဘုံကြီးပါစေတော့ဖျားခင်ကောင်းကြီးဆိုတာအနေကိန်းနဲ့လာတာမဟုတ်ဘူး။ hallelujah ။ဖျားခင်ကောင်းကြီးဆိုတာထက်ဆင့်ထက်ဆင့်ထက်ဆင့်ပြီးလာရဆိုတာအသက်တာမကြည့်ဖို့တည်းဖြစ်ပါတယ်။ခါတမဲ့ကျွန်တော်ရဲ့နောက်ခံနေချီပြီးတော့ကျွန်တော်ခါတဲ့တိတ်ငင်အားနဲ့တက်တယ်။တခါတရားဟောဆရာတရားကျွန်တော်ရှိမှပြောတဲ့အရာဖြစ်ပြလေးကိုကျွန်တော်သူရှိသူရဲ့ဖြစ်ပြလေးပြန်ပြီးတော့ဒီနေရာမှာရှိတဲ့သူတွေပြောပြတင်တယ်။သူကဘာလို့ဆိုရင်မြန်မာနိုင်ငံကဘာလိုက်စီဝတ်ကိုဖိတ်ခေါ်ခံတော့ဟောင်ကောင်သွားမဲ့ဆရာတယောက်ကြောင့်တင်းဆရာတယောက်ကြောင့်ဖြစ်ပါတယ်။အတော့ visa တွေပါရှောက်ကဲ။အော် visa ချောက်တော့သူကတကယ်တော့ CV ရသူနဲ့ Bible Society နဲ့ပတ်သက် CV ရ၃ရက်ပဲလုံးမှာတကယ်တော့ဒါဆိုမှလည်းဟောင်ကောင်မှာရှိတဲ့ကျောင်းတွေတငယ်ချင်းတွေဆွေမျိုးတွေလည်းလဲပတ်ချင်တယ်သူကတလားလို့စဉ်းတော့စဉ်းစားတယ်။ဒါပေမဲ့သူလျှောက်လိုက် visa ချောက်တဲ့ခါမှာကျွန်တော်မြန်မာနိုင်ငံမှာရှိတဲ့တန်ယုံကဟောင်ကောင်ရဲ့ visa ကို China တန်ယုံကပဲ issue လုပ်တော့တန်14ရက်လို့လုပ်လိုက်တယ်ဒါမဲ့သူခင်ဗျားလည်းဒီဗီဇာပေါ်မှာရှိတဲ့ဟာလည်းသူကလည်းတေချာလည်းဖတ်လည်းမဖတ်ဘူးထင်ပါတယ်။ဟောပဲနေရနေပဲနေတွင်ဝင်လို့ရတယ်ဗနေနေလို့ရတယ်ဒါတွေကျွန်တော်တိုင်းလာဒါတွေသိယူဆိုင်ကြမှာမဟုတ်တာ။ဟောဒီကတော့ပတ်စုံမှာပါနေတာတော့မကြည့်တယ်။အဲ့တော့သူက fight ကမီဂရေးရှင်းဖော်မှာဗာဖြစ်မျိုးရက်30နေမျိုးလို့ဖြည့်လိုက်တော့ပြေတော့လည်းရန်ကုန်နဲ့ဘန်ကောက်နဲ့ဟောင်ကောင်ဟောင်ကောင်ရောက်တဲ့ဒီဘာမှဖြစ်သေး immigration ရတာ immigration officer ဗီဇာကြည့်တယ်သူရဲ့ fight ကိုကြည့်တယ် immigration form ကြည့်တယ်ကျတော့ဗီဇာထဲမှာ14ရက်ပဲပေးထားတော့သူကနေတာရက်30တလားတောင်းထားတော့အဲ့တော့ immigration officer သူ့ကိုပြောတယ်ဘာဖြစ်လို့ရက်30နေချင်တာလဲမင်းကိုပေးထားတာ14ရက်လို့ပြောတာအဲ့တော့မဟုတ်ငါတငယ်ချင်းနဲ့လဲပတ်ဖို့တငယ်ချင်းနေရှိတယ်ပါမနာတကယ်စီးလာတော့3ရက်ပဲပေါ့ဘာမင်း3ရက်လား3ရက်ပြန်ပေါ့လို့ပြောတာဟောမဟုတ်ဘူးငါတငယ်ချင်းတွေတွေးဖို့ပါဖို့အဲ့တော့ဆိုရင်မင်းရက်ပေါင်း30တော့နေမယ်ဆိုရင်ဗမာနေမလဲဆိုတော့သူကစဉ်းစားတယ်ဒီ immigration officer ငါ့အော်ဒါချင်းဒေးချင်းနဲ့ငါသိကြစမ်းလားဟိုတယ်မှာနေမယ်လို့ပြောလိုက်ပါ။ညဟိုဒီဟိုတယ်မှာနေမယ်ဆိုတော့ကောင်းပြီ။ဒါဆိုလို့ရှိရင်ရှုံးမနီဘယ်လောက်ပါလဲလို့မေးတော့သူကရှုံးမနီပါတာထုတ်ပြတော့ရှိစုမဲ့စုစုထားတဲ့ဒေါ်လာ400ပါအမေရိကန်ဒေါ်လာ400ပါတော့ပါတော့ဟိုကဟောင်ကောင်အီမီဂရင်ယာစီကရည်တယ်။ဟာမင်းကဒေါ်လာ400နဲ့400တော့အေးလို့မရဘူးဟောင်ကောင်မှာအဲ့လိုပြောတော့အဲ့နဲ့မင်းဘယ်လိုလုပ်မလဲတလားတော့နေမယ်။ကဲ300တော့ထားတော့မင်းကိုစပွန်ဆာလုပ်ပြဖွဲ့စည်းရမင်းကိုကောင်းမွန်ကြွေးမယ်ကောင်းမွန်ထားမယ်ကဲကျန်နေ28ရောမင်းဒေါ်လာ400နဲ့အဲ့ချိန်မှာသူအပါစဉ်းစားဆိုရင်ဟာဒီ emotion ရာရှက်လဲရစ်လိုက်တာပေါ့ငါနိုင်ငံမှာဒေါ်လာ400ဆိုတော့အဲ့ခေတ်က4လစာစားလို့ရတာပေါ့သူရှိမှာငါနိုင်ငံမှာ4လစာစားလို့ရတာသူရှိမှာ4ရက်ပဲဆိုတော့ဒီကောင်လွန်လိုက်လားပေါ့အဲ့သူစဉ်းစားတယ်ကျွန်တော်နိုင်ငံသားတွေရဲ့သင်ငယ်မှုကတအားပေါ်နေတော့အဲ့တော့သူကဒါငါရဲ့ကိစ္စငါရဲ့ပူပင်တော့ကမင်းရဲ့ပူပင်တော့ကမဟုတ်တော့အဲ့လိုပြောချင်တာအဲ့တော့ဘာစကလုံးရှာလို့မရဘာပြောအောင်ကောင်းလဲကြာဟိုကအင်္ဂလိပ်ရှာရရှာပြောနေကဲမင်း400က4ရက်ပဲရှိတယ်မင်းဘယ်လိုလုပ်နောက်ထပ်ရပောင်း28မင်းနေသွားနိုင်မလဲဘာညာပေါ့အဲ့လိုမိတဲ့ခါမှာသူစိတ်ထဲစဉ်းစားတာဒါငါအပူပုံဒါငါဘူးမင်းဘူးပုံငါဘယ်လိုပြောရင်ကောင်းမလဲသူစဉ်းစားတော့နောက်ဆုံးတော့စကားရအဲ့သူပါစဉ် This is my heart
Not your hot. Immigration idea, leh. How fast? Now some more Indian people that you about know the two be like. Hey, ကျွန်တော်နိုင်ငံသားတွေဒီပါနိုင်ငံရောက်တဲ့ခါမှာတကယ်ဒီမောဆရာကောင်းနဲ့ဖြစ်တဲ့အပြာအကြီးတွေ့ကြုံပါဒီမှာလဲကျွန်တော်ခုနတင်းဆရာတွေ့ဘူးဆိုလို့ဒီမှာရှိတဲ့သူလည်းတွေ့ဘူးလေညောင်များစွာတွေ့ကြုံဘူးလေအဲ့တော့ဒီမှာလဲဘာပြောချင်လဲဆိုရင်ကျွန်တော်ပြပါနိုင်ငံပေါ်လာတဲ့ခါမှာကျွန်တော်တို့အတွက်ကျွန်တော်တိုင်းသားတွေယက်တိခလုံးဆရာကထာဝရဘုရားနဲ့ထာဝရဘုရားနှစ်ကောက်တော်ပဲရှ
ကြရင်နှုတ်ကတော်မှာကျွန်တော်ဘုရားတတောင်နှုတ်ကတော်နဲ့အသက်မွေးပြီးနှုတ်ကတော်မှာရက်တည်ပြီးသွားလာဖို့လိုတယ်။ဒါမျိုးမိဘတွေနဲ့ဝေးနေနေရဖြစ်မဲ့တချို့သားမီးတွေအတွက်ကျွတ်တော်ဆွေမျိုးသားချင်းနဲ့ဝေးနေနေရဖြစ်မဲ့ဒီလိုတိုင်းဝိုင်းမှာရောက်လာတဲ့ခါမှာဖျားခင်နဲ့ဖျားခင်နှုတ်ကတော်ကလွဲလို့ကျွန်တော်မှာရက်တည်ပြီးကိုးစားခုန်လို့စရာမရှိတော့တို့ဖျားခင်နိုင်ပဲရက်တည်ပြီးခုန်လို့ကိုးစားဖို့ဖြစ်ပါတယ်။ဟာလေလုယ။ဒါကြောင့်ဒီနေ့မှာကျွန်တော်သူသဖြင့်ယေရှုတော်တပါး၌ထပ်ဆင်း၍ယေရှုတပါးကိုငါတို့ရှိသမျှသည်ခံရကြပြီဆိုတော့ဗတ္တလန်ယောဟန်ရဲ့တသက်ခံကြမ်းတွေကျွန်တော်စဉ်းစားဆွေးကြင်ပါတယ် Grace and the Grace Grace after Grace တချို့ version မှာပြောလဲ A blessing after one blessing ကောင်းခြင်းမင်္ဂလာတစ်ခုလာပြီးကောင်းခြင်းမင်္ဂလာနောက်ထပ်တစ်ခုရောက်လာမယ်လို့ဆိုလိုတာဖြစ်တယ်တော်ဒီနေ့ဘုရားခင်ရဲ့ကောင်းခြင်းကဘယ်လိုရှိလဲဆိုရင်အနည်းငယ်လာတာမဟုတ်ဘုရားခင်ရဲ့ကောင်းခြင်းကျွန်တော်ခုနပြောတဲ့အတိုင်းထက်ဆင့်ပြီးလာတဲ့ကောင်းကြီးဖြစ်တယ်။ဟာလေလုယ။ဒါကြောင့်ကျွန်တော်တို့ကဘလို့ယုံလဲ။ကျိုးတိုင်းလာတဲ့ဥပမာလေးနဲ့ပြောပြီးတော့မကောင်းတာလိုက်နောက်ကမကောင်းတာရောက်မယ်လို့စိတ်ချတာဒါများလွန်ကြည့်တယ်။ကံဆုမသွားလေရမိုးလိုက်လို့ရအဲ့လိုမျိုးနဲ့။နှူပါလေဆုမဝဲရဆွဲ။လဲပါဆုမတခုအထောင်းတပူပေါ်နှစ်ပူဆင့်ဘူးလေးရဖယုံဆင့်အဲ့လိုစကားပုံနဲ့ဘလို့ကျွန်တော်ဘွားတက်တာစဉ်းစားခြင်းလဲဆိုရင်ဟာမကောင်းတာရောက်လာရင်တော့ငါတို့မကောင်းတာထပ်ဆင်းတွေ့ရမှာမလို့စဉ်းစားတာဒါလောကီရဲ့ဆိုးစကားဖြစ်ပါတယ်ဘုရားကျင်နှုတ်ကတော့ဘာပြောလဲဆိုလို့ရှိရင်ကောင်းခြင်းမင်္ဂလာတစ်ခုလာပြီးရင်နောက်ထပ်ထပ်ဆင်းမြောင်းလဲစေတယ်အာမင်ဂျေဇုတစ်ပါးလာပြီးရင်နောက်ထပ်ဂျေဇုတစ်ပါးကိုဘာလို့လဲထပ်ဆင်းပြီးရောက်လာမယ်လို့ကျမ်းစာဖော်ပြတာတတိယနေ့အရှင်ရှေ့ပြည့်စုံခြင်းမှလည်းဘာလို့လဲအပိုက်ငယ်ရှင်ယောခရစ်ခန်းကြီးတဲ့အပိုက်ငယ်စကားဖတ်ခြင်းရင်ထိုသူဆိုတဲ့နန်စာအရှင်ရှုကြီးပဲဆိုတော့သိရအပိုင်ငယ်စကားမှာပြောလဲရှောင်းခရင်ခန်းကြီးတပိုင်ငယ်စကားမှာယောဟန်ဒီထိုသူခင်အကြောင်းသက်တည်ခံရကြွေးကြော်ပြီကငါနောက်ကြွလာတော့သူဒီငါမရှိမီရှင်းနေသူဖြစ်နေရှင်းနေသူဖြစ်ငါဆိုရနဲ့ထိုသူဆိုလို့တဲ့ငါထက်သားကြီးကြီးမြတ်တယ်အရှင်ရှုပြောင်းကြီးပဲအဲ့နေအပိုင်ငယ်16ကျောင်းသူပါပြောလဲထိုသူကြီးပြည့်စုံခြင်းလို့ပြောပြတယ်ဆိုလို့ချင်တာအရှင်ရှုရဲ့ပြည့်စုံခြင်းတော်ဘာယုံလဲဆိုရင်အရှင်ရှုမှာမရှိတာမရှိနိုင်ဟာလေလုယအရာခတ်တဲ့အရှင်ရှုမှာရှိထိုရှင်ရွှေကျွန်တော်ရဲ့ပညာဖြစ်တယ်ထိုရှင်ရွှေကျွန်တော်ရဲ့ဖြတ်မှခြင်းဖြစ်တယ်ထိုရှင်ရွှေကျွန်တော်ရဲ့ရွေးနုတ်ခြင်းထိုရှင်ရွှေကျွန်တော်ရဲ့တန်ရှင်ခြင်းကောရိန္သုစာပထမဆုံးခန်းကြီးတဲ့ပိုင်ငယ်30ကိုကျွန်တော်ရုပ်ပြနေတာဖြစ်ပါထိုပြောင်းကံပြင်တင်လို့ဒီယေရှုခရစ်တင်ဒီရတယ်ဒါကစင်နိုမတန်ငါတို့ထိုခင်ဒီငါတို့နဲ့ပညာမဆိုင်ဖြတ်မှခြင်းတန်ရှင်ခြင်းရွေးနုတ်ခြင်းဖြစ်တယ်လို့ကျမ်းစာဖော်ပြတယ်အရှင်ရွှေကျွန်တော်ရဲ့လိုအပ်ချက်အားလုံးကထိုရှင်လိုက်ပဲဖြစ်တယ်ဒါကျွန်တော်ဒီမှာ praise worship မှာဒီလိုဆိုမှုလိမ့်မယ်ဗာလေယေရှုအလုံးစုံသာဆိုမှုလိမ့်ဆိုရကြတာပါအရှင်ရွှေကျွန်တော်ရဲ့အလုံးစုံဖြစ်တယ်ကျွန်တော် one night ခြေခွဲတဲ့ခါမှာအရှင်ရွှေကျွန်တော်ရဲ့နှစ်သိမ့်ခြင်းဖြစ်တယ်ကျွန်တော်ဒုက္ခဆင်းရဲခါမှာရှင်ရွှေကျွန်တော်ရဲ့ကောင်းချီးမင်္ဂလာဖြစ်တယ်ကျွန်တော်အနာရောခံစားနေချိန်မှာရှင်ရွှေကျွန်တော်ရဲ့ကျမ်းမာခြင်းကြောင့်အနာရောအငြင်းခြင်းကြောင့်ဖြစ်တယ်ဟာလေလုယာတခင်ဒီအရှင်ရွှေကကျွန်တော်ရဲ့လိုအပ်ချက်အားလုံးဖြစ်တယ်ဆိုတော့သိစေချင်တယ်တခင်ဒီချမ်းသာပေါ်ရက်ဒီဘ grace unto grace ဂျေဇုတပါးနဲ့ထပ်ဆင်းရင်ဂျေဇုတပါးကျွန်တော်ကြီးစိုးစားတယ်စိတ်မချမ်းနဲ့ဖယောင်းခင်နှုတ်ကတော်မှာစိတ်ချပြီးသွားလာဖို့လိုတယ်ကျွန်တော်တိုင်းသားတွေရဲ့ဥပမာဖြစ်ပြလို့လိုက်ပြီးတော့လေးလာခုနလိုပေါ့ပမာစကမွန်းရှိလားတိုင်းသားနာမည်တော့မေ့သွားပြအတိုင်းသားပြောပါပြောစင်လဲလို့ဖို့တောင်းအလုပ်ဖို့တည်းသွားတာတဲ့ဘာလို့လဲဆိုလို့ရှိရင်ထုံတုံးဆွဲလိုက်တယ်ထုံတုံးနဲ့ကျိုးတယ်ကျိုးတော့ထုံတော့အောင်မှလည်းဓမ္မကလည်းပိတ်ပြီလေပြောပါဆိုတော့မကောင်းတာဘူးဆိုမှနောက်ထပ်မကောင်းတာ ਈ ဘာဖြစ်လဲထပ်ဆင်းရောက်လာဒါလည်းကျွန်တော်တို့ဒီမှာလည်းရောက်လာခံကြုံမှုမှာပါဒုက္ခဆင်းရဲရောက်တိုင်းကျိုးစိတ်ပြဘလို့တန်းတာလဲကံစုမသွားလေရမိုးလိုက်လို့ရပါတယ်ရှင်နဲ့အဲ့လိုပဲကျွန်တော်တို့ကဘာလို့ဆိုရင်မကောင်းတာရောက်လာရင်နောက်ထပ်မကောင်းတာထပ်ရောက်အောင်လို့ယုံကြည်မျှော်လင့်တဲ့စိတ်တော်တာဒီနေ့ဖြတ်လိုက်ရအောင်။ဘာလို့ဖြတ်စီချင်တာလဲ။အရှင်ယေရှု၌ယေရှုတပါးထပ်ဆင်ပြီးယေရှုတပါးကျွန်တော်ရှိသမျှခံရကြတယ်။ကျွန်တော်ရှိသမျှလို့ပြောတယ်ကျွန်တော်ပါဝင်ဒီမှာရှိရပြီးတော့အားလုံးဖြစ်ပါတယ်။ဒါကျွန်တော်ကျန်တဲ့တနက်တင်းနဲ့ယေရှုတော်ဆိုတာပါလေယေရှုတော်ဆိုတာမထိုက်မတမ်းပဲခံစားရတာ။ undeserved ။ယေရှုတော်ဆိုတာအဖို့ခပေးစရာမလိုပဲခံစားတာ unpaid ။ယေရှုတော်ကျွန်တော်ဘက်ကလှုပ်ဆောင်စရာမလိုပဲခံစားတာ unmerited ။